အားလုံးမင်္ဂလာပါဒီနေ့ကျွန်တော်လေ့လာမယ့်သင်ခန်းစာကတော့ Adobe Premiere Pro CS နဲ့ပတ်သက်ပြီးတော့ Timecode setting အကြောင်းဖြစ်ပါတယ် Timecode setting ဒီမှာဆိုရင်ခဏလေးမျိုးနဲ့ပေါ်ပြပါတယ်ဒီကောင်ကြတော့hour minute နာရီ minute ဒီကောင်ကြတော့ minute ဒီကောင်ကြတော့ second ဒီကောင်ကြတော့ frame ပါတကယ်လို့ဒီနေရာမှာ frame နော်30 frame 30 frame လို့ရိုက်ထည့်လိုက်ပြီးတော့ enter ခေါက်လိုက်လို့ရှိရင်တော့ကျွန်တော်30 frames နော်ဒီမှာ9 second ဖြစ်တော့9 second ဖြစ်တော့တယ်ဆိုတော့ဒီနေရာမှာအခု26 frame အခုဆို21ဖြစ်နေ26ထည့်လိုက်လို့ရှိရင်3 seconds နဲ့ 1 frame ဖြစ်တော့နော်3 second နဲ့ 1 frame နော်ဒီ second ဒီကောင်မှာဆိုပါတော့ကျွန်တော်တို့25 seconds 36လို့ထည့်လိုက်မယ်26 30 31 frame 31 seconds นะ31 second နော် second ဒီဖက်မှာဆိုရင်ကိုကြိုက်တာရေးထည့်ပေါ့နော်ဆိုပါတော့ကျွန်တော်တို့ကကလစ်ဒီမှာကလစ်ရှာချတယ်ကလစ်ရှာချပြီးတော့ second ကို65 second နော်65 second frame က26 frame 65 second 26 frame ဆိုရင်အဲ့မှာ65 second ဆိုရင်1 minute နဲ့1 minute နဲ့5 second 1 minute 5 second 1 minute 6 second 1 frame 1 minute 6 second 1 frame ဒီမှာပေါ်တယ်နော်1 minute 6 second 1 frame second 60ဆိုရင်1 minute တော့မှာပေါ့နော်ဥပမာကျွန်တော်တို့က second 60မဟုတ်61 second နော်61 second 26 frame ဆိုရင်ဒါဆိုရင်60 second ဆိုတဲ့ကသူက1 minute နဲ့1 second ဖြစ်1 minute နဲ့1 second ကို60 second လို့ခေါ်တယ်ဒါ26 frame ဆိုတော့26 frame ဆိုတော့1 minute 1 second နဲ့ 1 frame ဆိုတော့စုစုပေါင်းက1 minute 2 second 1 frame 1 minute 2 second 1 frame 1 minute 2 second 1 frame ဒါဆိုရင်ဒါ right ကျွန်တော်တို့ယူထည့်လို့ရတာပေါ့နော်အဲ့မျိုးရိုက်ထည့်လို့ရတယ်ကျွန်တော်ဒီကောင်က second နဲ့ပတ်သက်ပြီးတော့ဒီမှာဒါ second minute နာရီနော်နာရီ minute second frame ဆိုပြီးတော့သုံးခုသွားတယ်25 frame ဆိုရင်1 second second 60ဆိုရင်1 minute နော်minute 60ဆိုရင်1နာရီဖြစ်သွားလိမ့်မယ်နော်ဒါဆိုရင်ဒီနေရာလေးမှာ60နဲ့1 minute ဆိုတော့နာရီဖြစ်တော့တာပေါ့နော်ကြည့်တာဆိုရင်ဒီမှာကျွန်တော်တို့ frame အနေနဲ့ပြောင်းကျင်တယ်ဆိုရင် sequence settings အဲ့မှာ frame အနေနဲ့ဒီမှာပြောင်းလာနော်ဒီမှာ frame နောက်ဒီမှာဆိုရင် time code ဆိုတာရှိတယ် okay time code နောက်ပြီးတော့ဒီမှာ frame ပြန်ပြောင်းကျင်တယ်sequence settings frames frame နော် frame okay နော်ဒါဆိုရင် frame to frame နော် frame က156 frame အဲ့လိုမျိုးသွားတာပေါ့နော်100ဆိုရင်ဘယ်နှစ်စက္ကန့်လဲကဲ100ကို quality သွားကျင်တယ်ဆိုရင်ဒီနေရာမှာ100 frame လို့ရိုက်ထည့်လိုက်နော်ဒါ100 frame ပေါ့25 frame ဆိုရင်1 second ဆိုတော့ဒီကောင်က4 minute 4 seconds သွားတာပေါ့နော်ဒီကောင် second ပြောင်းမယ်ဆိုရင်တော့ sequence settings frame ကနေ second time code ပြောင်းလိုက် okay ဒါဆိုရင်4 second quality ပဲနော်4 second က frame နဲ့တွက်ကြည့်မယ်ဆိုရင်ဘယ်နှ frame လဲ100 frame sequence settings frames okay နော်ဒါဆိုရင်100 frame ပေါ့နော်ဒါဆိုရင်ဒီနေရာမှာလည်းကျွန်တော်တို့လိုက်ပြောင်းလို့ရတယ် control ကို click နှိပ်လိုက်ဒါဆိုရင်သူကဘာပြောင်းသွားလဲဆိုတော့ time code အနေနဲ့ပြောင်းသွားတယ် second နာရီ minute second frame အနေနဲ့ပြောင်းသွားတယ်
ဒီကောင်တစ်ချက်ထည့်လိုက်နောက်ထပ်တစ်ချက်ထည့်နေနောက်ထပ်တစ်ချက်ထည့်နေဒီကောင်ကြတော့ frame နော် frame ပြီးရင် time code time code frame time code ပြီးရင်ဒီအောက်မှာဘာရှိသေးလဲ feed frames ဒီကောင်ကတော့3နေပါတယ်တိတ်တော့3လေး3ထားမရှိဘူးနောက်ဒီမှာ feed frames 3လေး3ထားမရှိဘူးဒီကောင်ရဲ့ time code ရဲ့ frame ရဲ့ဒီနှစ်ခုကိုတော့အဓိက3တယ်ဒါပေမဲ့သူပါတာကတော့4ခုပါတယ်နော်တစ်ခုပြောင်းလိုက်တယ်ဒီဘက်မှာ feed frames အဲ့လိုမျိုးဆိုနောက်ထပ်တစ်ခုပြောင်းလိုက်တယ်ဒီနေရာမှာပါလဲအဲ့ဒါ sequence settings မှာဒီကောင်လေးပေါ့နော် feed frames ကျွန်တော်ဒီမျိုးရှိတယ်16 mm 35 mm ဆိုပြီးတော့ဒီမျိုးရှိတယ်ဒီကောင်က frames ဒီကောင်က time code နော်ဒီကောင်ကြတော့ feed frame feed ရဲ့ frame ရဲ့16ပေါ့နော်16 mm ပေါ့ဒီကောင်ကြတော့32 mm 35 mm နော်35 mm ပြန်ဒီကောင်လေးကိုတစ်ချက်ထည့်နေလို့ရှိရင် frame ဒီကောင်လေးတစ်ချက်ထည့်လို့ရှိရင် time code ကဲဒါဆိုရင် time code နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ်ကျောင်းသားရဲ့အနေနဲ့အလုံးအဆင်ပြေကြပါစေနော်